အခုဗီဒီယိုကိုကြည့်မှတိရှိနေရဆိုရင် BBN ခံပြီးကြည့်ရှုဖို့နဲ့ subscribe လုပ်ပေးဖို့မြတ်တာရက်ခံပါတယ်။ဦးကျော်မျိုးသူ B.Ed Hydropower ရေအားလျှပ်စစ် Hydropower utilize the powers of moving waters such as waterfall and river and the sea. Hydropower utilize ရေအားလျှပ်စစ်ကအသုံးပြုသည့် the power စွမ်းအင်ကို of moving water ရေရွှာနေသောရေ၏, such as ကဲ့သို့ waterfall ရေတံခွန်များ river and the sea မြေများနှင့်ပင်လယ်ရေအားလျှပ်စစ်ကရေတံခွန်တွေမြစ်တွေနဲ့ပင်လယ်လိုရေရှားနေတဲ့ရေရဲ့စွမ်းအင်ကိုသုံးတယ် Electricity is generated when moving water turns turbine. Electricity လျှပ်စစ်ဓာတ်အားကို is generated ထုတ်လွှတ်သည် when သောအခါ moving water ရေရှားနေသောရေက turns လဲစေသည် turbine ရဟတ်ပီးတာပိုင်ကိုရေလျားနေတဲ့ရေကရဟတ်ပီးတာပိုင်ကိုလှည့်စေတဲ့အခါလျှပ်စစ်ဓာတ်အားကိုထုတ်လွှတ်တယ် As long as flowing water continues, it gives us an inexhaustible amount of energy. As long as the flowing water continues, စီးဆင်းနေသောရေကဆက်လက်စီးဆင်းသည် it gives us ၎င်းကကျွန်ုပ်တို့ကိုထုတ်ပေးသည် an inexhaustible မကုန်ခန်းနိုင်သော amount of energy စွမ်းအင်ပမာဏကိုရေကဆက်လက်စီးဆင်းနေသည်ကျွန်ုပ်တို့အားမကုန်ခန်းနိုင်တဲ့စွမ်းအင်ကိုထုတ်ပေးမှာပါ Hydropower dams are also a source of renewable energy. Hydropower dams are also ရေအားလျှပ်စစ်ဆည်များကလည်း a source ရင်းမြစ်တစ်ခုဖြစ်သည် of renewable energy ပြန်လည်ပြည့်နိုင်တဲ့စွမ်းအင်၏ရေအားလျှပ်စစ်ဆည်တွေကလည်းပြန်လည်ပြည့်နိုင်တဲ့စွမ်းအင်အရင်းမြစ်တစ်ခုဖြစ်တယ် Power is generated when water from the dam is released through turbines. Power is generated စွမ်းအင်ကိုထုတ်လွှတ်သည် when သောအခါ water from the dam ဆည်မှရေကို is released ထုတ်လွှတ်သည် through turbine ရဟတ်ပီးတာပိုင်ကိုဖြတ်၍ဆည်ကရေကိုရဟတ်ပီးတာပိုင်ဖြတ်ပြီးထုတ်လွှတ်တဲ့အခါစွမ်းအင်ကိုထုတ်လုပ်တယ် Although hydropower plants hardly emit any pollutant into the air, there are a few drawbacks. Although သို့တော်လည်း hydropower plants ရေအားလျှပ်စစ်စက်ရုံများက hardly emit မထုတ်လွှတ် any pollutants ညစ်ညမ်းမှုများကို into the air လေထဲသို့ there are ရှိသည် a few drawbacks အားနည်းချက်အနည်းငယ်ရေအားလျှပ်စစ်စက်ရုံတွေကလေထဲကိုညစ်ညမ်းမှုတွေမထုတ်လွှတ်တော့လဲအားနည်းချက်အနည်းငယ်ရှိတယ် Water power turbine can have a negative effect on aquatic wildlife. Water power turbines ရေအားစွမ်းအင်သုံးတာဘိုင်များက can have ရှိနိုင်သည် a negative effect မကောင်းသောသက်ရောက်မှု on aquatic wildlife ရေနွေသတ္တဝါများအပေါ်ရေစွမ်းအင်သုံးတာဘိုင်တွေကရေသတ္တဝါတွေအပေါ်မကောင်းတဲ့သက်ရောက်မှုတွေရှိနိုင်တယ် Also, building hydropower dams causes land behind the dams to flood. Also, building hydropower dams ရေအားလျှပ်စစ်ဆည်များတည်ဆောက်ခြင်းကလည်း causes ဖြစ်စေသည် land မြေကို behind the dams ဆည်နောက်ဘက် to flood ရေလွှမ်းမှုကိုရေအားလျှပ်စစ်ဆည်တွေဆောက်လုပ်ခြင်းကလည်းဆည်နောက်ဘက်ရှိမြေတွေရေလွှမ်းမှုကိုဖြစ်စေတယ် One more drawback is that the cost of installing hydropower system are high. One more drawback နောက်ထပ်အားနည်းချက်တစ်ခုက is that လို့ဖြစ်သည် the cost ကုန်ကျစရိတ်များ of installing တပ်ဆင်ခြင်း၏ hydropower systems ရေအားလျှပ်စစ်စနစ်များ are high မြင့်မားသည်နောက်ထပ်အားနည်းချက်တစ်ခုကရေအားလျှပ်စစ်စနစ်တွေတပ်ဆင်ခြင်းကကုန်ကျစရိတ်များမြင့်မားခြင်းပင်ဖြစ်တယ် Wind power လေစွမ်းအင် To create wind power, large turbines are placed on top of hill or offshore. To create ဖန်တီးရန် wind power လေစွမ်းအင်ကို large turbine ကြီးမားသောလေရဟတ်တာဘိုင်များကို are placed ထားသည် on top of hills တောင်ကုန်းများ၏ထိပ်မှာ or offshore သို့မဟုတ်ကမ်းလွန်ပြင်မှာလေစွမ်းအင်ဖန်တီးဖို့ကြီးမားတဲ့လေရဟတ်တာဘိုင်တွေကိုတောင်ကုန်းတွေရဲ့ထိပ်မှာဒါမှမဟုတ်ကမ်းလွန်ပြင်မှာထားရမယ် Energy is generated when the wind turns wind turbines. Energy စွမ်းအင်ကို is generated ထုတ်ပေးသည် when သောအခါ the wind turns လေကလဲစေတဲ့အခါ turbines လေရဟတ်များကိုလေရဟတ်တွေကိုလေကလဲစေတဲ့အခါမှာစွမ်းအင်ကိုထုတ်ပေးတယ် Modern windmills or wind turbine can be utilized on a large scale or a small scale Modern windmills
ခေတ်မီသောလေယာဉ်ဟက်များ or wind turbines သို့မဟုတ်လေအားလျှပ်စစ်စက်များကို can be utilized အသုံးပြုနိုင်သည် on a large scale ပမာဏအများအပြား or a small scale သို့မဟုတ်ပမာဏအနည်းငယ်ခေတ်မီလေယာဉ်ဟက်တွေကိုဒါမှမဟုတ်လေအားလျှပ်စစ်တွေကိုပမာဏအများကြီးဖြစ်စေအနည်းငယ်ဖြစ်စေအသုံးပြုနိုင်တယ် and like hydropower this process is relatively cheap and is considered one of the most affordable form of energy today and like hydropower ရေအားလျှပ်စစ်နဲ့မတူတာက this process ဒီလုပ်ငန်းစဉ်က is relatively cheap ဈေးသက်သာသည်and is considered ပြီးတော့ယူဆသည် one of the ထဲကတစ်ခု most affordable forms ခံနိုင်ပွဲအရှိဆုံးပုံစံများ of energy စွမ်းအင်၏ today ယနေ့ခေတ်ရေအားလျှပ်စစ်နဲ့မတူတာကဒီလုပ်ငန်းစဉ်ကဈေးသက်သာပြီးယနေ့ခေတ်တွင်လက်ခံနိုင်ပွဲရှိဆုံးစွမ်းအင်ပုံစံများတွေကတစ်ခုဟုယူဆကြတယ် In addition it does not have harmful effect on the air or land is used In addition ထို့အပြင် it does not have သူမှာမရှိ harmful effect အန္တရာယ်ရှိသောသက်ရောက်မှုများ on the air or land လေထုနှင့်မြေထုအပေါ် it use သူအသုံးပြုသည့်ထို့ပြင်သူအသုံးပြုတဲ့လေထုနှင့်မြေထုအပေါ်မှာအန္တရာယ်ရှိတဲ့သက်ရောက်မှုများမရှိပေ One disadvantage is that if the wind stop blowing or wind turbines stop working one disadvantage အနေချက်တစ်ခုက is that ဖြစ်သည် if the wind လေက stop blowing တက်ခတ်ခြင်းရပ်တန့်သည် all wind turbines လေဟက်အားလုံးက stop working အလုပ်လုပ်ခြင်းရပ်တန့်သည်အနေချက်တစ်ခုကလေတိုက်ခြင်းရပ်တန့်သွားရင်လေဟက်တွေအားလုံးအလုပ်လုပ်တာရပ်တန့်သွားမှာဖြစ်တယ် Like hydropower wind turbine can also be a threat to wildlife such as birds and bird in areas like hydropower ရေအားလျှပ်စစ်ကဲ့သို့ wind turbines လေယာဉ်ဟက်များက can also be ဖြစ်နိုင်သည့် a threat ခြိမ်းခြောက်မှုတစ်ခု to wildlife တောရိုင်းတိရစ္ဆာန်များကို such as ကဲ့သို့ birds and bird ငှက်များနဲ့လင်းနိုများ in areas ၎င်း area မှာရေအားလျှပ်စစ်ကဲ့သို့လေယာဉ်ဟက်တွေက၎င်း area မှာရှိတဲ့ငှက်နဲ့လင်းနိုတွေလိုတောရိုင်းတိရစ္ဆာန်များအတွက်ခြိမ်းခြောက်မှုတစ်ခုဖြစ်စေနိုင်တယ် Solar energy နေစွမ်းအင် Electricity is generated when sunlight hit the photovoltaic cells on specially designed panel. Electricity လျှပ်စစ်ဓာတ်အားကို is generated ထုတ်ပေးသည် when sunlight hit နေရောင်ခြည်ထိသောအခါ the photovoltaic cell ဆိုလာအကွက်များကို on specially designed panel အထူးဒီဇိုင်းဆွဲထားသောအပြားအချက်ဆိုလာပြားပေါ်တွင်အထူးဒီဇိုင်းဆွဲထားသောအပြားအချက်ဆိုလာပြားပေါ်ရှိဆိုလာအကွက်များကိုနေရောင်ခြည်ကထိတဲ့အခါလျှပ်စစ်ဓာတ်အားကိုထုတ်ပေးတယ် The efficiency of the solar panel depends on their location. The sunnier the place, the more efficient they are. The efficiency စွမ်းဆောင်ရည် of the solar panels ဆိုလာပြားများ၏ depends မူတည်သည် on their location ၎င်းတို့၏တည်နေရာပေါ်တွင် The sunnier နေပူပူလေးလေး the place နေရာက the more efficient စွမ်းဆောင်ရည်ပိုကောင်းလေလေ they are သူတို့ကဆိုလာပြားတွေရဲ့စွမ်းဆောင်ရည်ကသူတို့ရဲ့တည်နေရာပေါ်တွင်မူတည်တယ်နေရောင်ခြည်ပိုရတဲ့နေရာဖြစ်လေလေသူတို့ရဲ့စွမ်းဆောင်ရည်ကပိုကောင်းလေလေဖြစ်တယ် Solar energy is popular in remote areas where there is no access to an electric grid. Solar energy နေစွမ်းအင်က is popular လူကြိုက်များသည် in remote areas ဝေးလံသောနေရာများမှာပွဲထိုနေရာမှာ there is no access to သုံးရန်အခွင့်အလမ်းမရှိ an electric grid လျှပ်စစ်ဓာတ်အားလိုင်းလျှပ်စစ်ဓာတ်အားလိုင်းသုံးရန်အခွင့်အလမ်းမရှိတဲ့ဝေးလံတဲ့နေရာတွေမှာနေစွမ်းအင်ကလူကြိုက်များတယ် but it is also used as a green alternative to power homes and buildings that are connected to the grid သို့သော it is also used ၎င်းကိုလည်းပဲအသုံးပြုသည် as အနေနဲ့ a green alternative စိမ်းလန်းစွာပြေးနည်းလမ်းတစ်ခု to power စွမ်းအင်ပေးရန် homes and buildings အိမ်နှင့်အဆောက်အအုံများကို that are connected သူတို့ကိုချိတ်ဆက်ထားသည် to the grid လျှပ်စစ်ဓာတ်အားလိုင်း
သို့တော့လျှက်စစ်ဓာတ်အားလိုင်းတွေ့တန်းထားတဲ့အိမ်နဲ့အဆောက်အုံတွေကိုစွမ်းအင်ပေးရန်စိမ်းလန်းစုပ်ပြည့်ရေးနည်းလမ်းတစ်ခုအဖြစ်အသုံးပြုကြတယ်။ This process of converting sunlight into electricity bring many benefits to our environment. This process ဒီလုပ်ငန်းစဉ် of converting ပြောင်းလဲပေးခြင်း sunlight နေရောင်ခြည်ကို into electricity လျှက်စစ်ဓာတ်အားအဖြစ် bring ယူဆောင်ပြီး many benefits အကျိုးကျေးဇူးများစွာကို to our environment ကျွန်ုပ်တို့ပတ်ဝန်းကျင်ကိုနေရောင်ခြည်ကိုလျှက်စစ်ဓာတ်အားအဖြစ်ပြောင်းလဲပေးတဲ့ဒီလုပ်ငန်းစဉ်ကကျွန်ုပ်တို့ပတ်ဝန်းကျင်ကိုအကျိုးကျေးဇူးများစွာယူဆောင်လာပေးတယ်။ It helps control air pollution. It causes no noise and sunlight is a renewable source that will not get used up. Its help ၎င်းကကူညီပေးသည် control air pollution လေထုညစ်ညမ်းမှုကိုထိန်းသိမ်းရန် It causes no noise ဆူညံသံကိုမဖြစ် and sunlight is နှွေစွမ်းအင်က a renewable source အသက်ပြန်လဲပြေးနိုင်တဲ့စွမ်းအင်အရင်းမြစ်တစ်ခုဖြစ်တယ် that will not get used to သုံးစွဲ၍ကုန်လိမ့်မည်မဟုတ်၎င်းကလေထုညစ်ညမ်းမှုကိုထိန်းသိမ်းပေးပြီးဆူညံသံကိုလည်းမဖြစ်စေရန်ကူညီပေးတယ်နေစွမ်းအင်ကသုံးစွဲ၍ကုန်လိမ့်မည်မဟုတ်တဲ့အသက်ပြန်လဲဖြစ်တည်နိုင်တဲ့စွမ်းအင်အရင်းမြစ်တစ်ခုဖြစ်တယ် However, a large area of land is needed to produce a large amount of solar power. However, သို့တော်လည်း a large area of land ကျယ်ဝန်းသောမြေနေရာကို is needed လိုအပ်သည် to produce ထုတ်လုပ်ရန် a large amount of ပမာဏအများကြီးကို solar power နေစွမ်းအင်သို့သောနေစွမ်းအင်ပမာဏအများကြီးထုတ်လုပ်ဖို့ကျယ်ဝန်းတဲ့မြေနေရာကိုလိုအပ်တယ် In some countries, citizens turn to solar energy on their own, and governments encourage them to adopt solar power system. In some countries, နိုင်ငံတချို့မှာ citizen နိုင်ငံသားများက turn to solar energy နှွေစွမ်းအင်ကိုအသုံးပြုလာသည် on their own ၎င်းတို့ဘာသာ and governments ပြီးတော့အစိုးရတွေက encourage them ၎င်းတို့ကိုအားပေးသည် to adopt လက်ခံကျင့်သုံးရန် solar power system နေစွမ်းအင်သုံးဓာတ်အားပေးစနစ်ကိုနိုင်ငံတချို့မှာနိုင်ငံသားတွေက၎င်းတို့ဘာသာနေစွမ်းအင်ကိုအသုံးပြုလာကြပြီးအစိုးရတွေကလည်းနေစွမ်းအင်သုံးဓာတ်အားပေးစနစ်ကိုလက်ခံကျင့်သုံးဖို့သူတို့ကိုအားပေးကြတယ်